ဒီလူอ่ะ तू อ่ะဒီကောင်ကတော်တယ်กว่าဒီကောင်ချင်းကတ်တာလဲတော်တယ်နောက်တော့ focus လဲကောင်းတယ်ဒီကောင်အဲတော့ကိုညီမျိုးလို့ကိုပြောတာမဟုတ်ပါဘူးเนาะအောင်သူတချင်းရဲ့စာသားအတိတ်နဲ့ကိုကြိုက်တာကိုယ်အိမ်သူတချင်းနဲ့ဖားရတဲ့အခါကျတော့ဒီတချင်းလေးကတော့အဆင်ပြေတယ်ကနွေရသည်စောင်းနေကြုံခြင်းမီသူကြည့်ပြူရင်ကောင်းကျွန်တော်အနေနဲ့ဆိုရတာကတော့အဲခုနကလိုမင်းလေးနားလေတော့အဲအနုလေးအရွာလေးတွေဆိုရတာကျွန်တော်လုတ်ဆိုရတာကျွန်တော်ဖင်ကိုမနှဲကြုံထားရတယ်အဲ့လိုမျိုးတအားကိုရှုံပြီးတော့ခန္ဓာကိုရှုံပြီးတော့ဆိုရတာကိုယ်စရိုက်နဲ့လည်းမကပ်ဘူးတကယ်တမ်းကျကနရရညာများဖြတ်ကျော်လာကြီးဆန်ကျယ်ရေဟောကြည့်ရင်ရွတ်ဟုတ်တယ်ဟိုအဲဒီပုံချင်းထွက်လာတော့ကိုဘာတွေထွက်ပြီးမင်းမမသိတော့ဘူးမေ့သွားတယ်အဲစေဘေးမီယူအဲစေဘေးမီယူအောင်ဖြိုးကြီးရေးပေးထားတဲ့ရှင်စေဘေးမီယူရဲ့အဲပြီးတော့တာတိလူရေးပေးထားတဲ့အဖော်မဲ့လူတွေပေါ့အဲအဲ့နှစ်ပုံရနောက်တော့ဒီအဲမပြူသိမိုးလို့ပေါ့ကြောက်လို့လိုက်တာကာဗာအနေနဲ့ပဲပြန်ဆိုလိုက်တာပေါ့ဟောဂျီနိုလားဂျီနိုရေးတဲ့ဂျီနိုအဲဂျီနိုရေးတဲ့ဟုတ်တယ်အောင်ဖြိုးနဲ့ဂျီနိုရေးထားတဲ့အောင်ဖြိုးနဲ့အဲတော့ညီကူနောက်ဆိုထားတဲ့တင်းထုတ်လည်းရှိသေးတယ်အောင်ဖြိုးတချင်းကအောင်ဖြိုးတချင်းရဲ့စာသားအတိတ်နဲ့ကိုကြိုက်တာ။ तू ကကိုမင်းအားဘယ်ဖြစ်စီကိုစော်ဘယ်ဖြစ်စီဘာညာဘောနော်ကိုရဲ့စေပေးမြူကွာအဲ့လိုတွေးလို့လည်းရတယ်။နောက်တော့တငယ်ချင်းတွေပါလေတွေးလို့ရတယ်သိရမလား။ဘာညာဘောအဲအကူတွေကြတော့အဲ့လိုတွားတွေးလို့မရတော့ကိုရဲ့အိမ်ကကိုအိမ်သူကိုကွာပြန်ပြီးတော့တချင်းလေးနဲ့ပြန်ပြီးတော့ဖားရတာဘောနော်ကိုအိမ်သူတချင်းနဲ့ဖားရတဲ့အခါကျတော့ဒီတချင်းလေးကတော်တော်အဆင်ပြေတယ်အမှန်တကယ်တော့ဒီတချင်းရဲ့ရာဇဝင်ကတူတူမလေးဘာဘီကိုဘာအောင်ဖြိုးကဒါတူဦးလေးကရေးပေးထားတာအဲလက်ဆောင်ရေးပေးထားတာဟိုအဲအောင်ရေးပြားတွေရွတ်တော့ပြီးအိုမင်းတီတီလက်တွဲကျင်မှဆိုခလေးကအခုမှ73နှစ်ပဲရှိသေးတယ်လို့ပြောမကြိုက်ဘူးပြောင်းလို့ငါပဲဆိုလိုက်တော့တယ်လို့ပါအဲ့လိုပဲ blind ကုန်းစင်းပြလိုက်တယ်ကွာတကယ်အဲ့လိုနဲ့ဆိုပြသွားတာနောက်တစ်ခုကလည်းအရှင်းမပြောခဲ့သူလို့ပါအဲ့ကိုယ့်ရဲ့အိမ်သူအတွက်လည်းဒါအမတ်တရသင်းလေးတပုတ်လည်းဖြစ်နိုင်တယ်ဖြစ်တယ်ပေါ့နော်ဖြစ်နိုင်တယ်မဟုတ်ဘူးအမတ်တရသင်းလေးတပုတ်လည်းဖြစ်တယ်ပေါ့အဲ့အဲ့ဒါနဲ့အဲ့ဒီသင်းလေးဆိုပြသွားတာကိုလည်းကြိုက်တယ်အဲ့ဆိုတော့ဒါလည်းသင်း rock ထဲမှာဆိုရင်လည်းဒါအမတ်တရပဲပေါ့နော်ပြီးတော့ကျွန်တော်ညီအောင်သူနဲ့လည်းကျွန်တော်အဲ့လိုသေချာတွဲပြီးတော့မဆိုဖြစ်သေးဘူးဒါတော်တော်ကြာပြီလေအဲ့နောက်ပိုင်းလည်းအဲ့လိုဆိုဖြစ်ဖို့တော့ရှိပါတယ်မောဟန်ညာနေရှောဒီလူอ่ะ तू อ่ะဒီကောင်တော်တယ်กว่าဒီကောင်ချင်းကတ်တာလဲတော်တယ်နောက်တော့ focus လဲကောင်းတယ်ဒီကောင်အဲတော့ကိုညီမျိုးလို့ကိုပြောတာမဟုတ်ပါဘူးเนาะအဲဆိုတော့အကူနဲ့ဒီသင်းလိုက်တယ်ဆိုတော့ဒီကောင်မဟုတ်ဆိုးလို့ပဲတွင်လားဒိန်းဒိန်းဆိုဟာဒီလူကြီးနဲ့ဆိုရင်တော့ဒီသင်းလိုက်တယ်ငါအကူနဲ့ဆိုဒီသင်းလိုက်တယ်ဆိုတော့ तू อ่ะဒိန်းဆိုတစိုက်ကပ်ပြီးပေးလိုက်အဲအဲ့ဒါနဲ့လဲကိုလည်းနားထောင်ပြီးတော့ကြောက်မင်းသင်းနေရငါပေါ်သေးပေါ်ပေါ်ပေါ်ရောရောတော့ဆိုးလို့မဖြစ်ဘူးလို့ငါအဲ့ချင်းလေးလဲကြိုက်တယ်လို့အဲ့ဒါငါတေချာဆိုမယ်ဆိုပြီးတော့ဆိုဖြစ်သွားတာကြိုက်လဲကြိုက်တယ်အဓိကတော့ဗျာဆိုင်ကယ်ချစ်တာ ਉਹ နော်ဆိုင်ကယ်ချစ်သူတွေဆိုတော့ဆိုင်ကယ်စီးတာလည်းချစ်တယ်ဆိုင်ကယ်တွေကိုလည်းချစ်တယ်ဆိုတော့အဲ့ဒါဟိုးအရင်တော့ညီကိုတွေတွားခဲ့တဲ့ခီးလေးတွေလည်းတတိယတာပေါ့နော်အဖွဲလိုက်ဆိုရင်တချင်းနဲ့မလိုက်လို့လीအဖော်မဲ့လူဆိုတော့အရင်တော့ဆိုင်ကယ်တွေတဒင်းဒင်းနဲ့ညီကိုတွေတွားခဲ့တယ်လူမှုရေးလုပ်ငန်းတွေလုပ်ကြတယ်ကိုနေချင်တယ်လို့လည်းကွာလှုပ်ချင်တာလည်းလှုပ်တယ်ကွာအဲ့လိုမျိုးလှူချင်တာလည်းလှူတယ်ကွာအဲ့လိုမျိုးသွားခဲ့ရတယ်ဆိုတော့အဲ့အဲ့တော့တတိယလို့လဲပါတယ်အဲကျွန်တော်တို့ကြိုက်တာကတော့အဲ့ဒီ album ထုတ်တာသဘောကျတယ်လေ solo album ပေါ့နော် solo album ထုတ်တာသဘောကျတယ်ဒါပေမဲ့ခက်ကလာရပါပဲလေနော် CD ခက်ကလည်းအခုကားတွေမှာဆိုရင် CD တော့မပါတော့ဘူးကွယ်အဲဒါပေမဲ့တကယ်တမ်းကောင်းတာ quality က CD တွေမိုက်တယ်အနောက်တော့elvan ဒီအနေနဲ့လည်းအမှတ်တရတင်ထောက်လို့ကောင်းတယ်ပေါ့နော်အဲဖြောပြီးနေနေရရှိပါတယ်အဲကျွန်တော် indoor ပေါ့နော်အဲကျွန်တော်တို့ဒီအဲကိုယ့်အသာကိုပဲအဲ home party တွေအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးအဲ့တော့မျိုးလေးတော့ဆိုတာများပါတယ်အဲ့တော့ဘာလီပေါ့ဗျာဆိုရတာဘလူးကြီးလည်းမသိဘူးဗျာ feeling မလာဘူးကွာရင်ဘက်သေးတယ်ကွာဆိုရတာဒါပေမဲ့ကိုယ့်ရဲ့ဝင်းတစ်ခါစားပါ냐ဆိုတာတော့နည်းနည်းကျက်ပြတ်တော့အဲ့ဒါကြီးဖြည့်တာတော့
ရှိတယ်ရှိတယ်ရှိတယ်ကျွန်တော်အခုလို့ကြိုက်တာကိုတော့ new metal လို့ trash metal လို့အဲ့အဲ့မျိုးလေးတွေကြိုက်တယ်ပြီးရင် modern rock ဆိုလဲခက်ချမ်းချမ်းလေးတွေကြိုက်တယ်အဲအခုထွက်မဲ့သင်းလေးဆိုရင်အစ်တတွေရှိတယ်ကျွန်တော်အဟောင်းလေးရဆိုရင်ဟိုမှာမင်းလေးနားလဲဆိုရင်ကျွန်တော် version အစ်တနဲ့တီးထားတယ်ဆိုထားတယ်အဲပြီးွားရကျွန်တော်ဒီငါတမီးစာကျင့်နေလို့ဆိုလဲဒါ version အစ်တနဲ့တီးထားတယ်ဆိုထားတယ်အဲပြီးွားရကျွန်တော်ဒီတေယိုပင်ကဘာတို့နောက်စကူးရဲ့အိမ်တို့အဲအာတရှင်အသေးဆက်ဆက်ဆိုရင်နောက်တစ်ပုတ်ရှိသေးတယ်အဲ့တပုတ်ကကျတော့လောဂရမ်ပေါ့လောဂရမ်ဆိုတဲ့တရှင်တပုတ်ကိုကျွန်တော်စူထားပြီးွားကြီးတီးလဲတီးထားပြီးွားကြီးကျွန်တော်ပြန်တီးရင်လည်းတီးမှာအဲ့တရှင်ကျတော့ isolated force ပေါ့နော် i force ကညီလေးတွေရေးပေးတယ်သူတို့ပဲတီးပေးတာလားအမှတ်တရဖြစ်အောင်လို့အဲ့ကျွန်တော်အဲ့လောဂရမ်ဆိုတဲ့တရှင်အသေးတပုတ်လည်းထုတ်ဖို့ရှိပါတယ်ဟောအမအဲ့အညီလေးတွေနဲ့တော့ဒီလိုပဲညီကိုလေးတွေနဲ့ကဒီလိုပါပဲအာအကိုဒီတရှင်မိုက်တယ်ကျွန်တော်ကိုကလည်းကြိုက်တယ်ဟောအဲ့တရှင်မိုက်တယ်ကျွန်တော်တို့အတူတူဖြုတ်မယ်လေချမယ်အောင်အတူတူစုံမယ်ဆိုတော့အဲ့ဒါညီကိုတွေအတူတူစုံဖြစ်သွားတာအဲကျွန်တော်ကိုယ်တိုင်လည်းတက်တနစ်ကြီးအုံနောက်မရှိမိုက်နော်ရိုင်းနေစဲခုချိန်ထိမိုက်အဲဒါကကန်းနေစဲခုချိန်ထိမိုက်အဲအဲ့လိုမျိုးပေါ့ဟိုလူငယ်စာသားဆန်တာပေါ့နော်အဲနောက်တော့ပြက်ပြက်သားသားလည်းဖြစ်တယ်တကယ်လဲ rock ဖြစ်တဲ့ခါကျတော့ကျွန်တော်ညီကိုတွေနှစ်သက်တဲ့ style မျိုးလဲပါတယ်အဲအဲကြောင့်အဲ့လိုတရှင်းမျိုးတွေကိုတကယ်တမ်းကြရင်အာတီတရှိရှိကိုကြိုက်တာကျွန်တော်အနေနဲ့ဆိုရတာကတော့အဲခုနကလိုမင်းလေးနားလေတော့အဲအနုလေးရွာရွာလေးတွေဆိုရတာကျွန်တော်လုတ်ဆိုရတာကျွန်တော်ဖေးကိုမနှဲကြုံထားရတယ်အဲ့လိုမျိုးတအားကိုရှုံပြီးတော့ခန္ဓာကိုရှုံပြီးတော့ဆိုရတာကိုယ်စရိုက်နဲ့လည်းမကပ်ဘူးတကယ်တမ်းကြရင်ကျွန်တော်တို့ကတော့ပြိုင်ကားတွေလည်းမဟုတ်ဘူးပြိုင်တဲ့ဆိုင်ကယ်တွေလည်းမဟုတ်ဘူးဗျာတဲ့မလားဆိုတော့ကိုယ့်ကိုပုံမှန်ပဲလမ်းချိတ်ဆက်လိုပဲသွားတယ်ချိတ်သွားသမျှကိုတက်တက်ရဲလေးနဲ့ညီညီညာလေးတော့သွားတယ်ကြတော့ကြတယ်ထွက်လာရင်တော့ထွက်လာတဲ့အတိုင်းပဲသူများကိုအပြစ်ရှာတဲ့ကောင်တွေကကိုကိုကိုအပြစ်အရင်ရှာတယ်လေကိုကိုကိုအပြစ်ရှာယူမှလုံကြုံမှကျွန်တော်တို့ကထုတ်တာဆိုတော့ပြောချင်တာကိုလှုပ်ကိုတက်တက်ရဲလှုပ်တော့ကြာကောင်လဲကြာနိုင်လဲနောက်ဆုံးမထုတ်ချင်လဲမထုတ်ဘူးဗျာထုတ်ချင်လဲထုတ်မယ်ဗျာသဘောတော့ဒါပဲအဲ့တော့ပြိတ္တကိုဒီလိုမျိုးစကားပြောတာဆိုလဲမဟုတ်ဘူးကျွန်တော်တို့အသက်အရွယ်နဲ့ကျွန်တော်တို့ကအနေထားတစ်ခုဖြစ်သွားပြီဆိုတော့နောက်ထပ်လူငယ်တွေနော်နောက်ထပ်လူရွယ်တွေပေါ့နော်အဲဒါမျိုးတွေအများကြီးရှိတယ်နောက်ပေါက်တွေနောက်ထပ်တက်လာတဲ့ဂျူနီယာတွေတပုံကြီးရှိတယ်ကွာကုံကောင်းကြတယ်အဲ့တော့ကိုပရိသတ်လည်းကိုပရိသတ်ဆိုတဲ့အတိုင်းပဲကိုပရိသတ်လိုပဲခံစားပါတယ်အဲ့တော့ကျွန်တော်ကိုပရိသတ်တော့ပဲတတ်တည့်ရရနဲ့လမ်းချိတ်ဆက်လိုပဲသွားပါတယ်လို့အိမ်ပြန်မှာမြူတွေဆိုင်ကချမ်းနေလေအိမ်မှာတော့ဆွေးလို့